မင်္ဂလာပါခင်ဗျာရှင်ကုန်ခိတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ကချင်းပြည်နယ်ဖက်ကန်မြို့နယ်ကနမ်တိန်စစ်ကောင်စီတပ်စခန်းကို အခုဘရောင်းဆုံးတင်ဆက်ပေးခြင်းသတင်းကတော့ကချင်းပြည်နယ်ဖက်ကန်မြို့နယ်ကနမ်တိန်စစ်ကောင်စီတပ်စခန်းကို KIA နဲ့PDF ပူးပေါင်းတပ်တွေကနေအပိတ်တိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဖေဖော်ဝါရီလနေ့ယနေ့ညပိုင်းကပဲဖက်ကန်မြို့နယ်မှာရှိတဲ့နမ်တိန်စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် အဲ့ဒီနမ်တိန်စစ်ကောင်စီတပ်စခန်းမှာစစ်သား1အား60ဝန်းကျင်လောက်ရှိပြီးစခန်းကိုတိုက်ခိုက်တဲ့အချိန်စစ်ကောင်စီတပ်သား10ဦးကျော်လောက်ကတော့တိုက်ပွဲအတွင်းမှာပဲအသေးသေးတွေကုန်ပြီကျန်တဲ့စစ်သားတွေကတော့အကုန်ထွက်ပြေးသွားကြတဲ့အတွက်ညာရှင်းနိုင်လောက်မှာစခန်းကိုအပိတ်သိမ့်ပိုက်လိုက်တယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတဆက်ထဲမှာပဲအကျန်းဖတ်စစ်ကောင်စီတပ်ကဗိုလ်မှူးချုပ်
ူထားတဲ့အချက်လက်ရသိရပါတယ်။ဇန်နဝါရီလ3ရက်နေ့ကဆိုရင်ကချင်ပြည်နယ်မှာ MI-70 ရဟတ်ယင်ပြစ်ချခံရမှုအတွင်းရဟတ်ယင်မှုဗိုလ်မှုဇော်မျိုးတပ်ဟာတေသွားတဲ့စစ်ကောင်စီဝင်၈ဦးထဲမှာပါသွားတယ်လို့ဇန်နဝါရီလ9ရက်နေ့ကလည်းစကိုင်းတိုင်းပုတလင်းမြို့ကရုံလေးကုန်းကျေးရွာတိုက်ပွဲမှာစစ်ကောင်စီတပ်ကတရင်မှုဒုဗိုလ်မှုကြီးအောင်ဇော်လင်းဆိုသူဟာလည်းတိုက်ပွဲထဲမှာပဲတေသွားပါသေးတယ်။အလားတူဇန်နဝါရီလ13ရက်နေ့ကလည်းရခိုင်တပ်တော် AA ရဲ့တိုက်ခိုက်ချိန်မှမှုအတွင်းမှာပဲခမာယ380ကတက်ရင်မှုဒုဗိုလ်မှုကြီးတဦးဇန်နဝါရီလ16ရက်နေ့ကရှမ်းမြောက်မှာရှိတဲ့နံပါတ်ကာမတိုက်လေရင်ပြစ်ချခံရမှုအတွင်းဘုံမှုကျော်သူရဇန်နဝါရီလ17ရက်နေ့ကဆိုရင်မိုးမိတ်တိုက်ပွဲမှာဘုံမှုထူးတက်ပိုင်းဇန်နဝါရီလ21ရက်နေ့မှာတော့ကြောက်တော်မြို့နယ်ကတိုက်ပွဲမှာဘုံမှုဇော်ဝင်းလိုင်းတို့ဟာလည်းအသေးသေးသေကုန်ကြပါတယ်ဒါပြင်ဇန်နဝါရီလ29ရက်နေ့မှာလေကင်ပီနယ်ကတင်ငန်းညီနောင်မှာရဟယင်ပြစ်ချခံရမှုအတွင်စစ်ကောင်စီဘက်ကဗိုလ်မှူးချုပ်အေးမင်းနောင်ဗိုလ်မှူးစိုးလွင်ထွန်းနယ်ဗိုလ်မှူးတိုးဦးတို့၃ဦးဟာလေအသေးသေးသေးသွားကြပါသေးတယ်။ဒါပြင်အခုဇန်နဝါရီလတစ်လအတွင်းမှာပဲအကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ချအညံ့ခံခဲ့တဲ့သူနဲ့အရှင်ဖမ်းဆီးခံရတဲ့သူတွေထဲမှာလေဗိုလ်မှူးချုပ်အဆင့်ကနေဗိုလ်မှူးအဆင့်အထိ17ဦးရှိတယ်လို့လည်းသိရပါပါခင်ဗျ။တစ်ဖက်မှာတော့ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်2စစ်ဒေသဖြစ်တဲ့စစ်တောင်းမြဝဲမှာအခြေပြုလှုပ်ရှားနေတဲ့ PDF အထူးကွန်မန်ဒိုရဲဘော်တွေအတွက် Project Life Saving အသက်ကယ်ကမ်ပိန်းကနေရရှိတဲ့ကြီကာဝတ်စုံ306စုံတိတိကိုတရုတ်ဆောင်မြာနှင်းရီလွင်ကစစ်ဒေသကွက်ကဲရေးနောက်တန်းဌာနချုပ်အထိနှစ်ကြိမ်တွားရောက်ထောက်ပံ့ပေးအပ်နိုင်ခဲ့တယ်လို့သိရပါတယ်။ Project Life Saving ကမ်ပိန်းဟာမူလကရဲဘော်အယောက်200အထက်သာရည်ရွယ်ထားခဲ့ပေမဲ့တတ်မှတ်ထားတဲ့ပမာဏထက်46ရာခိုင်နှုန်းကျော်လွန်ပြီးရရှိခဲ့တဲ့အတွက်လက်ရှိမှာတော့ရဲဘော်306ဦးအထိကိုကြီကာဝတ်စုံတွေတက်ဆင်ပေးနိုင်ခဲ့ပြီဖြစ်တယ်လို့တရုတ်ဆောင်မြာနင်းရီလွင်ကရန်ကုန်ခေတ်တိကိုပြောပါတယ်။အဲ့ဒီလိုကြီကာဝတ်စုံတွေဟာလက်ရှိမှာတော့စစ်ကြောင်းတစ်ကြောင်းကိုအပြည့်မရသေးပေမဲ့ရသလောက်ဟာအရန်ကိုအပုံးဝင်တဲ့အတွက်နောက်ထပ်လည်းထပ်ပြီးတက်ဆင်ပေးနိုင်အောင်အဖွဲ့နဲ့တိုင်ပင်ပြီးတော့စူးစမ်းပါအောင်မယ်လို့တရုတ်ဆောင်မြာနင်းရီလွင်ကပြောပါတယ်။အဲ့ဒီ Project Life Saving အသက်ကယ်ကမ်ပိန်းကိုဒုကမ်ပိန်းSalmon Home Life Saving Program နဲ့ Yoma Khodan တို့ကနေစီစဉ်ပြီးမြန်မာ Australia Brunei Singapore Thai Malaysia American Canada UK New Zealand Japan Korea Taiwan နဲ့ Germany စတဲ့နိုင်ငံပေါင်း14နိုင်ငံကပြည်သူတွေကနေပါဝင်လှူဒန်းခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါရန်ကုန်မြို့မှာတော့လှိုင်သာယာမှာရှိတဲ့ KNU KNLA PC ဘုံမှုရဲ့နေအိမ်မှာဘုံပောက်ကွဲမှုဖြစ်ပွားပြီးလူတဦးတည်သွားတဲ့အပြင်၅ဦးတန်ရာရသွားပြီးကျူးကျော်မြေယာကိစ္စကြောင့်စစ်တပ်ဒေါက်တိုင်ပြူစောတိနဲ့အုပ်ကြီးတွေကဘုံပြန်ခွဲတာဖြစ်တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဖေဖော်ဝါရီလ၂ရက်နေ့ည9နာရီကျော်လောက်မှာလှိုင်သာယာအနောက်ပိုင်းအပြင်ပဒံကျေးရွာက KNU KNLA PC ဘုံမှုရဲ့နေအိမ်မှာဘုံပေါက်ကွဲခဲ့တာဖြစ်ပြီးဘုံပေါက်ကွဲမှုမဖြစ်ခင်အဲ့ဒီနေအိမ်မှာဝဝဝင်းကမ်ပဏီရဲ့တာဝန်ခံတဦးနဲ့ KNU KNLA PC ဘုံမှုတို့ဆွေးနွေးစကားပြောနေခဲ့ကြတယ်ဆိုပါတယ်အဲ့ဒီလိုစကားပြောနေတဲ့အချိန်အေးဘူးကွန်အရွယ်အစားနဲ့ကျွတ်ကျွတ်အိတ်အဖြူရောင်ပတ်ထားတဲ့လက်လုံဘုံတစ်ခုနဲ့ဖောက်ခွဲတက်ခတ်ခံရတာဖြစ်ပြီးအဲ့ဒီပောက်ကွဲမှုကြောင့်မြေယာတွေတိမ့်ထားတဲ့ဝဝဝင်းကမ်ပဏီတာဝန်ခံကိုတက်ဆိုသူဟာဘိုက်ပေါက်ပြီးသေသွားတဲ့အပြင်ဝဝဝင်းကမ်ပဏီက2ဦး
Can you can LAPC Bomuye and Mio the me the me and it tomorrow about when Susubong Nga Uga Danyari Yadwade Diabari? Wawa wake amiga. Lina Yamaduro wetare me yari atra chucho shinly lonida shibi. Adilo chushin and yamasekon si doubt time to sortine ojiriga. Turogo mabolo machi mana pipido. Ahulo bonque takaita pitelule dita gamiga tonta pioso nijabari kme. Akutka such an agaro. Like or genoma. နိုင်ငံရေးအကျဉ်းသားတွေပါဝင်အကျဉ်းသားအယောက်20ကိုလွတ်ရက်စစ်ပေးမယ်ပြန်လွတ်မပေးဘဲလုံခြုံရေးအကြောင်းပြပြီးစစ်ကောင်စီကဆက်လက်ဖမ်းဆီးထားတယ်လို့နိုင်ငံရေးအကျဉ်းသားများကွန်ရက်ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောပါတယ်။လက်ရှိလွှဲကော်အကျဉ်းတော်မှာနိုင်ငံရေးအကျဉ်းသားတွေပါဝင်အကျဉ်းသားအယောက်900ရာရှိနေတဲ့အထက်ကလွတ်ရက်စစ်တဲ့နိုင်ငံရေးအကျဉ်းသား6ဦးနဲ့တခြားရာဇဝတ
အကြောင်းပြပြီးဆက်လက်ဖမ်းဆီးထားတယ်လို့ကိုတိုက်ထွန်းဦးကပြောထားပါတယ်လက်ရှိမှာတော့လွတ်ရစေသွားပြီဖြစ်တဲ့အကျဉ်းသားတွေရဲ့မိသားစုဝင်တွေဟာပြန်လွတ်လာမှာကိုစောင့်မျှော်နေကြပြီးလွတ်ရစေအကျဉ်းသားတွေကိုစစ်ကောင်စီဘက်ကအမြန်ဆုံးပြန်လွတ်ဖို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်နဲ့ဂင်းဒီနိုင်ငံရေးအကျဉ်းသားများအစည်းအရုံးတို့ကလည်းတောင်းဆိုထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းဘက်မှာတော့ကံလူမျိုးနယ်မှာကျေးရွာ6ရွာကိုအကျန်းဖတ်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ဖျားဇေဒီနဲ့ဘုံကြီးကြောင်းတွေပျက်စီးသွားတဲ့အပြင်တန်ငါတပားနဲ့ပြည်သူ၈ဦးပါဒဏ်ရာရထားတယ်လို့ကျွန်းလာကံလူတက်ကြွလှုပ်ရှားသူများအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်ဖေဖော်ဝါရီလ၁ရက်နေ့ကကံလူမျိုးနယ်မှာရှိတဲ့ကျေးရွာ6ရွာကိုအကျန်းဖတ်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းကနေ၅ချိန်ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုဘုံကျဲတိုက်ခိုက်မှုကြောင့်တင်တော်ကျေးရွာကဖျားဇေဒီနဲ့ဘုံကြီးကြောင်းတွေရောစော်ချောင်းကျေးရွာကဘုံကြီးကြောင်းတွေပါပျက်စီးသွားတဲ့အပြင်နေအိမ်တွေလည်းထိမှန်ပျက်စီးထားပြီးတန်ငါတပားနဲ့ပြည်သူ၈ဦးပါဒဏ်ရာရထားတယ်လို့ကျွန်းလာကံလူတက်ကြွလှုပ်ရှားသူများအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်အကျန်းဖတ်စစ်တပ်ကစစ်ရေးပြတ်မှတ်မဟုတ်တဲ့ဖျားဇေဒီတွေဘုံကြီးကြောင်းတွေနဲ့ဘာသာရေးအဆောက်အုံတွေကိုပါလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေကိုတောက်လျှောက်လုပ်နေတယ်လို့လည်းကျွန်းလာကံလူတက်ကြွလှုပ်ရှားသူများအဖွဲ့ကပြောထားပါလိမ့်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ